ဆိုရတဲ့ချင်းလေးဆိုပြီးငငယ်တွေကမိုးရေတွေပြေးလွှားကြပြောခဲ့ကြတဲ့အမှတ်တရားတွေရှိမှာပါတချို့မိဘတွေကအေးအေးမိမှာဆိုထိခိုက်မှာဆိုပြီးပြေးမထွက်ကြပါဘူးဒါပေမဲ့မိုးရေကတုံးလို့ကောင်းတာတန့်စင်တာအရသာကောင်းတာစတဲ့အချက်တွေကြောင့်မိုးရေတွေကိုအိမ်မှာတင်းဆဲတုံးဆဲကြပါတယ်ရှစ်လူကြီးတွေဆိုရင်မိုးရေရောက်တာနဲ့မိုးရေခံပြီးအိုးကြီးအိုးငယ်နဲ့တောက်တုံးရေတို့လောင်ကြပါတယ် မိုးရေကိုကြိုတောက်တဲ့ရင်းတွေချမ်းကတိတ်ပြီးအရသာကောင်းပါတယ်ဒါကြောင့်မိုးရေကနေရမယ့်အကျိုးကျေးဇူးတွေအကြောင်းကိုပို့ပြီးသိကျင်လာမိမယ်လို့ထင်ပါတယ်ကျမရင်းနဲ့ပတ်သက်တဲ့ဆောင်းပါးတွေကိုကြိုက်နှစ်သက်တဲ့ဆိုရင်ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလောက်ပုံစံလေးကိုနှိပ်ခဲ့ပေးပါဦးနော်မိုးရေဘာလို့ချိုးတင်တာလဲဆိုရင်မိုးတွေပြေးထွက်ပြီးချိုးတာကြီးပဲမဟုတ်ပါဘူး ရည်ရောင်းတဲ့ရေခန့်ထားတဲ့မိုးရေကိုချိုးတာလဲအတူတူပါပဲဘလို့ပဲချိုးချိုးမိုးရေကြောင့်ရရှိလာမဲ့အကျိုးကျေးဇူးတချို့ကိုလက်လန်းမိတလို့ဖော်ပြပေးလိုက်ပါတယ်ဒါကလူအသေးများဆုံးအကျိုးကျေးဇူးတစ်ခုပါနွေရာသီအပူတန်ကြောင့်အရေးပြားမှဖြစ်နေတဲ့မိတွေကိုအများဆုံးတက်တာသွားစေပါတယ်မိုးရေချိုးလိုက်ရင်မိကြောင့်ရရဲ့နေတာတွေတက်တာပြီးချဲ့ရစီမယ်တာအီးသွားပါလိမ့်မယ်မိဘူးတွေကနေကြံ့ရေးခဲ့တဲ့
မိုးရေရဲ့မူလတဘာဝကိုက soft water ဖြစ်တဲ့အပျော်စားရည်ဖြစ်ပြီးလေရွညဉ့်ညံ့မှုပိုနေပါတယ်မိုးရေနဲ့ချိုးတဲ့အခါအသားရည်မှာပိုပြီးတန့်စင်တာပိုလန်းဆန်းစေတာခံစားမိမှာပါပကံစစ်ကြောအဝတ်လျှော်တဲ့အခါတွေကိုအရင်စမ်းကြည့်ပါစက်ပြတ်သိမ့်မလို့ပဲပိုတန့်စင်လွယ်တာကိုသတိထားမိပါလိမ့်မယ်မိုးရေနဲ့မျက်နှာသိရင် တချို့ဆိုအကြောတက်နေရင်ခြေထောက်ကိုရေလောင်းတဲ့အကျင့်တွေရှိပါတယ်။မိုးရေချိုးပြီးတဲ့အခါအကြောတွေပြေပြီးတကူးလုံးအေးအေးလေးနဲ့နေလို့ကောင်းသွားပါလိမ့်မယ်။ဒါနဲ့မိုးရေချိုးခြင်းရဲ့ကျေးဇူးတစ်ခုပါ။စိတ်တွေညစ်ရင်ထိမပါပဲမိုးရေတဲ့လမ်းလျှောက်သွားတာတွေ့ဘူးကြမှာပါ။မိုးရွာတဲ့လမ်းလျှောက်ကြတာတွေရုပ်ရှင်တွေတော့တွေ့ရတာပုံများပါတယ်။မိုးရေချိုးတဲ့အခါစိတ်ထဲပေါ်ပါပြီးလမ်းဆန်
ပထမဆုံးရွာသွန်းတဲ့မိုးရေဟာလေလူရဲညဉ့်ညံ့မှုတွေအများကြီးပါနေနိုင်ပါတယ်။ဒီလိုမိုးရေကိုမတောက်သုံးသင့်မချိုသင့်ပါဘူး။မိုးရေခန်းတဲ့စနစ်ကိုတန့်ရှင်းအောင်စနစ်တကျစီမံထားသင့်ပါတယ်။မိုးရေကတန့်နေလဲခေါင်းမိုးပေါ်နဲ့ရေတယောက်တွေမှာအမှိုက်တွေရှိနေတာမျိုးကရသမျှမိုးရေတွေကိုညဉ့်ညံ့စေပါတယ်။ရသည်အကူပြောင်းမှဖြစ်တတ်တဲ့အေးအေးမိခြင်းကိုသတိပြုပါ။မိုးရေချိုးခြင်းပေမဲ့ကိုကအေးမိမှဆိုးတယ်ဆိုရင်မိုးရေကိုကြိုထားတဲ့ရင်းနှွေးလေးနဲ့ဆက်ပြီးချိုးလို့ရပါတယ်။ဒီတိုင်ချိုးလဲတိတ်အကြကြီးမချိုးဘူးဆိုရင်အေးအေးမိမိပါဘူး။ပြီးရင်မိုးရေနဲ့ကြိုချက်ထားတဲ့ရင်းနှင်းချက်ပူပူလေးတောက်လိုက်ပါ။ဒါရီကတော့မိုးရေချိုးခြင်းကြောင့်ရရှိလာမဲ့အကျိုးကျေးဇူးတွေပဲဖြစ်ပါတယ်။ဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။